မြင့်ပညာခေတ်ကြီးမှာညံသာတဲ့လူကတော့မှာလေတို့တော့လေဟိုရှေ့ရွာတီးရပါတော့အင်အားရှိတဲ့လူကတော့ယူထားတော့ပေါ့ဒါကြောင့်ဦးကျွန်တော်မနေ့ကပြောထားတဲ့အတိုင်းပဲကျွန်တော်တို့ကုလသမဂ္ဂပေါ့နော်ကုလသမဂ္ဂမှာကျွန်တော် NGG ကိုအသိအမှတ်ပြုဖို့ credit share ပေါ့နော်ကိစ္စကိုကျွန်တော်ဒီနေ့ပြောဖို့စဉ်းစားလာတာအမနေ့ကကျွန်တော်တို့ဒုဝန်ကြီးဒေါ်ဤတင်စာမောင်နဲ့ဒီဦးကျော်မွန်ထွန်းရဲ့အမေးအဖြေလေးကိုကျွန်တော်လည်းနားထောင်လိုက်ရတယ်ဦးကျော်မွန်ထွန်းပြောတာကရှင်းရှင်းလေးပါစက်တင်ဘာ14ရက်ပေါ့နော်စက်တင်ဘာလရဲ့ဒုတိယပတ်ရဲ့အင်္ဂါနေ့မှာဒီအထွေထွေညီလာခံစမယ်အထွေထွေညီလာခံစပြီးဆိုရင်ကျွန်တော်တို့ဒီ creator share ပေါ့နော်ကိုယ်စားလှယ်တင်ရတယ်ကျွန်တော်တို့ NG အစိုးရကလက်ရှိသူကဦးကျော်မိုးတော်ကလက်ရှိတာမှတ်လက်ရှိတာမှတ်ပဲဆက်ဖြစ်မလားသူတို့ဘက်ကအဲ့ဒါကို challenge လုပ်မှာကျွန်တော်တို့ကလက်ရှိတာမှတ်ကျွန်တော်တို့ကစင်ပေါ်က on the elephant စင်ပေါ်မှာတိုင်းနေတာအဲ့တော့ကျွန်တော်တို့ကလည်းအဲ့ဒါကိုတင်မယ်သူတို့ဘက်ကလည်းတင်မယ်အဲ့တော့မတိုင်ခင်တပတ်ပေါ့နော်သူပြောတာစတေမာ14ရက်မှတိုင်ခင်စတေမာ6ရက်နေ့နောက်ဆုံးထားပြီးတော့ကျွန်တော်တို့ application လုပ်ရတော့ပေါ့ article သူပြောတဲ့ကုလသမဂ္ဂ article 29 28 29အရာပေါ့အဲ့တော့သူပြောခဲ့တဲ့လူတွေအားလုံးပေါ့ဟုတ်ပါတယ်ကျွန်တော်အဲ့ဒါကိုပြောချင်တာသူတို့အဲ့လိုမျိုးရောထွေးပြီးလွတ်ဖို့အမြဲတမ်းကြိုးစားခဲ့တာလေ1990ကိုသိချာပြန်စဉ်းစားကြည့်ပါ1990မှာ90ကျွန်တော်ရွေးကောက်ပွဲရလာပြီး91 92လောက်တည်းကစစ်ထောင်လိုင်းကြီးကဥက္ကဉ္စဦးဆောင်ပြီးတနင်္ဂနွေလုံးမှာဘလူနီးတွေနဲ့စီယုံခဲ့တယ်ဒါလူတိုင်းသိပါတယ်သူတို့ဒီနီးလန်းနဲ့ပဲပြန်သွားဖို့ကြိုးစားတာပါပလီပလာမြဲလုံးမှာဆိုလိုချင်တာကအသုံးချတာပေါ့နော်မိမိရဲ့ညစ်ထေးနေတယ်မိမိရဲ့လုပ်ရမြာမိမိရဲ့ကျွန်းလွန်မှုများကိုဖုံးလွှမ်းမှုကြိုးစားတာပေါ့ကြိုးစားမှုတစ်ခုပေါ့ဆိုလိုချင်တာကကျွန်တော်တို့ကဥကျွန်တော်ကပြောသလိုပဲလေယောဂလက္ခဏာတစ်ခုဖြစ်လာနေအဲယောဂလက္ခဏာကိုချက်ချင်းချက်ချင်းတို့တဆင့်ဆင့်သွားဖို့လူအသက်တွေကဲဖို့လုပ်တဲ့နေရာမှာနီးပညာလူတွေလေဥဗန်တီလီတာလူတို့ပေါ့အောက်ဆီဂျင်လူတို့ပေါ့နီးပညာလူတွေနောက်အဲလူနာတွေကိုတင်ထားမဲ့ဗန်တီလီတာလေအဲလူနာတွေကိုစောက်ကြည့်နေမဲ့နှလုံးဆက်ဗားဆက်ညာဆက်တွေလေကျွန်တော် ICU မှာဒီနိုင်ငံမှာဆိုတော့ပွားထနေအောင်ကြီးဒါတွေအလုံးနီးပညာလေအဲ့ဒါတွေကိုလေ့ကျင့်ပေးထားတဲ့ကျမကြီးဝန်ထမ်းရှိရမယ်ပြီးတော့အဲ့ကျမကြီးဝန်ထမ်းကလေသူရတဲ့လစာကိုတင်းတိမ်နေပြီရတဲ့လစာကနေပြီးတော့လူအသက်ကိုကယ်မယ်ဆိုတဲ့ငွေကြေးဆွတ်ဖက်မှုဥပမာပြောလို့ကျင်တာကဗျာအာအစိုးရဆေးရုံမှာတော့မရှိဘူးပုဂ္ဂလိကဆေးရုံမှာခွဲရမယ်ဘယ်နေ့ဟိုချိတ်လိုက်မယ်ဆိုတော့စိတ်တက်မရှိဘူးတခါတဲ့အစိုးရဆေးရုံမှာပဲပြည်သူကိုကယ်မယ်ဆိုတဲ့စိတ်နဲ့တခါတဲ့သွားတာအချက်ချက်အရေးပေါ်ယူတယ်အရေးပေါ်ကုသတယ်လူနာကလိုက်ပြီးတော့ပြောချင်တာကလူနာကဆရာမုံရှာရတာမဟုတ်ဘူးဆေးရုံကိုရှာရတာမဟုတ်ဘူးဆေးရုံနဲ့ဆရာမုံကလူနာလောက်လိုက်ရတာအဲ့လိုစနစ်ကိုသွားမှာရိုးရိုးလေးတော့ကျွန်တော်ပြောတာကျွန်တော်လူနာကဆရာမုံနဲ့ဒီကျမကြီးဝန်ထမ်းပေါ့နော်ကျမကြီးစိုက်ပဲပေါ့အစိုးရဝန်ကြီးဌာနဘက်ကိုလိုက်ရှာရတာမဟုတ်ဘူးဆေးကန်လိုက်ရှာရတာမဟုတ်ဘူးဆေးရုံနဲ့ကျမကြီးဝန်ထမ်းကလူနာကိုပြန်လိုက်ရှာရမှာလူနာမလာရင်တော့လိုက်ခေါ်ရမှာအဲ့ဒီစနစ်ကိုဖန်တီးမှာအဲ့ဒါသားတော်လူပေါင်းမယ်ဒါမဲ့ကျွန်တော်ပြောသလိုဖြောင်းပြန်လေးစင်ကြကြီးလွယ်လွယ်လေးလို့ထင်ရတာအလွန်အမတန်အဲ့ဒါမလွယ်တဲ့ကိစ္စပြောချင်တာကသူတို့တွေးရှိတာနဲ့လူနာကလိုက်ပြောဘယ်စေကံပြရမယ်ဘယ်စီယံဝန်ကြီးပြရမယ်ဘယ်ပုလူကစေုံမှာကွဲရမယ်အဲ့ဒါရှာရတာမဟုတ်ဘူးစေုံကချက်ချင်းလူနာကိုခေါ်ပြီးတော့လိုအပ်တာကိုချက်ချင်းတခါလဲဆွဲတင်ပြီးချက်ချင်းလုပ်เสียရရှိတာလုပ်တဲ့စနစ်လူနာမလာရင်တော့လူနာအိမ်ကိုတစ်ချင်းလုံးဖုန်းခေါ်ပြီးလာတော့လာတွေ့တော့အဲ့ဒီစနစ်ကိုသွားမှာအဲ့စနစ်ကိုသွားဖို့အတွက်နီးပညာလိုတယ်ပြီးတော့ကျွန်တော်ပြောတယ်လွတ်လပ်တဲ့ပတ်ဝန်းကျင်အတိုင်းဝိုင်းလို့ရတယ်အဲ့ဒါမှလူတွေရဲ့အတွေးခေါ်တွေပြောင်းလဲတာအောင်စနစ်တကူကလည်းဖန်တီးထားအောင်ပါဒါပြောင်းကျင်နိုင်ပြောင်းလို့မလိုဘူးလေရှင်းအောင်အတွေးခေါ်တွေကိုပဲဖတ်တွယ်ထားမယ်ဆိုရှင်းအောင်အတွေးခေါ်ကပါဥပါဖြစ်မလဲအကိုဖြစ်ရင်ကိုခံရမှာလေပတ်စံရှိရမှာလေငါအစိုးရစေးရုံဆိုတာဘာမှမရှိဘူးလေအစိုးရဆိုတာစောက်ရှောက်ရတာမဟုတ်ဘူးလေအစိုးရကစီးပေးရတာမဟုတ်ဘူးလေကိုယ့်အကိုစေးဆိုင်မှာစေးသက်ဝယ်ရမှာအကိုကူဆရာဝန်ကြီးတွေတော့တိုင်ပင်ရမှာ
ไม่สุดีใจไปยามาพี่รู้ไอ้เสี่ยมุจีที่ไทยเนี่ยสิ่งงานมุชยามาพี่มาไอ้เสี่ยงงานมาเสี่ยมุจีที่อาศัยไทยน่ะรีสิบีรู้กูอาทิตย์จะกูรู้บ่เนาะกูไปปักกิจเดมาจ้าเราไม่จ้าวูถ้าบ้ามาเป็นงานมามาชีเดหารีกูไปปักกิจเดสิสิดาเป็นงานมามาไม่ชีวูอะไรมีลูกสาวเลยหามีลูกสาวส่งสารมาไอ้ที่ส่งสารมุกันนี่มาเด็กค่ะเป็นเสี่ยมุจีเนี่ยเป็นสิ่งกูไอ้ที่เส้นงานราชีฮ่องตุยคอรี แต่ลุงเอ๋อเนี่ยตียาก้าลุงเอ๋อเนี่ยตัดทางมาจังเกอร์ตัวอีกคนเลยอากูจะนู้นตายาตัวลูกบ้องสุราจะนู้นพันธุ์ที่จะเรื่องจำไม่สนิสุราที่มูรีสนิยจำไม่สนิสุราเสียมว่าลูน่าไล่ชาละลูน่ากูไล่ยาละทวิสโลว์ละจำไม่ยงอ่ะอันนี้เชสกับว่าเป็นตัวทวิสเป็นไล่เนี่ยละลูน่ากูไล่ชาเนี่ยละลูน่ากูไล่คนเนี่ยละพี่รู้กันอะไรว่าฮารี ขนาดว่าแพ็กเกจแพ็กเกจเดียวเราอาลงนี่บ้ามาแพ็กเกจเราจะมาลูอัดอะไรอาลงแต่สัญญาเสียงตัวเองมาอากงชีเดอามาอะไรยูมลาซีดีสักการยูมลาดัมมันยูมลาอัตราสองยูมลาขนาดเราเลบอร์ที่ยูมลาฟุ้ยพ่อแม่ยูมลาเช็ดเช่นเช็ดเช่นเช็ดเช่นอากงชีบิดาอากงซีเซนฮาบิดาอากงเลจเช่นฮาบิดาโอเปอเรชั่นงานนี้อากงชีบิดาเย็บบ่อากงชีบิดาแล้วเจ้าไอ้ที่เย็บบ่อแค่นี้อาลงก็กูฟีกาลามากูฟีลูนารีสาธุเลยด้วยปูแมลูนารีอาลงจะนวดเยสไซน์เล
စနစ်ကလိုက်ယူတာစနစ်ကနိုင်ငံသားတွေအနောက်ကိုလိုက်တာနိုင်ငံသားတွေကစနစ်အနောက်ကိုလိုက်ရတာမဟုတ်ဘူးတကူဆိုလို့ကျနော်အဲ့တော့အတွေးကောအဟောင်းတွေကိုပဲဖတ်တွေ့ထားပြီးလွန်ခဲ့တဲ့အနှစ်သထဝအတွေးခေါ်တယ်လွန်ခဲ့တဲ့အနှစ်900အတွေးခေါ်တယ်လွန်ခဲ့တဲ့အနှစ်200ကအတွေးခေါ်တယ်နဲ့သွားနေတဲ့ခါကျတော့အခုကနပြောသလိုပဲလေအာဖဂန်ရဲ့အတွေ့အကြုံပေါ့အဲ့ဒီအဟာကိုပြန်ပေါ်နေတာအမနဲ့ကဆိုရင်ဒါဒီအာဖဂန်ရဲ့ journalist တွေရပေါ့နော်ဒီသူကပါကစ္စတန်ရောအာဖဂန်သူတို့ရပြောတာပေါ့နော်ဒါဒရင်းနောက်ကလည်းခြုံမေးတာပေါ့ဒါဒရင်းနောက်ဆိုသူတို့ပဲခြုံတာလေဟိုဘလို့ခြုံလဲဆိုတော့မင်းတို့တစ္ဆာပေါက်တယ်လို့ထင်လာပေါ့အနောက်နိုင်ငံတွေကသူတို့ကအဲ့လိုပဲယူဆရမှာပေါ့နော်သူတို့ထားခဲ့ပြီပေါ့သူတို့ကဒီဟိုပါကစ္စတန်ဆိုရင်လဲဒါသူ့ border တွေပိတ်လိုက်ရပြီသူတို့နိုင်ငံကိုဒီအခက်ခဲအရှုပ်ထွေးကြားထဲမှာထားခဲ့ပြီပေါ့ဘယ်သူမှဘာဖြစ်မှမသိတော့ဘူးလीဘာဖြစ်လို့ဆိုတော့ဒီလူတွေကဒီအာနာရှင်တွေကပြန်လာရင်လွန်ခဲ့တဲ့အနှစ်20ပုံစံတိုင်းအတွေးကိုအဟောင်းနေနဲ့သွားပြီဆိုရင်လူတွေအားလုံးတိဆောက်ထားတဲ့အခွင့်အရေးတွေအကုန်ဆုံးရှုံးတော့မှာအဲ့ဒါမှအရေးကြီးတာကဒီလူတွေအားလုံးကိုတွေ့တော့တရားစီရင်မှာမဟုတ်ဘူးသူတို့ဒီတရားဥပဒေကိုယုံကြည်တာမဟုတ်ဘူးအာနာရှင်ဆိုတာသူတို့ထင်ရအကုန်လို့တာဒါတွေပြောချင်တာအဲ့တော့ကျွန်တော်ကနီးပညာအပြောင်းလဲရှိတယ်ဒါပေမဲ့အဲ့ဒီနီးပညာအပြောင်းလဲကိုအတွေးခေါ်အတိတ်တွေနဲ့ကျွန်တော်ကပြောင်းလဲယူရမှာဖန်တီးရမှာအတွေးခေါ်ဟောင်းတွေကိုဖတ်တွေ့ထားပြီးသွားနေမယ်အဲ့ဒါဒီအမြဲတမ်းပြောလိုက်ရင်ကိုးကွယ်ရာများကိုခုတုံးလုံးမယ်ကျွန်တော်အဲ့လိုသုံးနှုံးရင်ပိုကောင်းမယ်ဘာလို့ကျွန်တော်ကဒါအရင် sensitive issue ဆိုတော့အရင်ကြီးမပြောချင်ပါဘူးဒါပေမဲ့ကျွန်တော်ပြောချင်တာကကိုးကွယ်ရာများကိုခုတော့လုံးမယ်ပြီးတော့အတွေးကောအဟောင်းများကိုလှေနှံထားတဲ့လက်ခံထားမယ်ဆိုတဲ့အခင်းချင်းဒီအဲ့ဒါအာနာရှင်ပဲအဲ့ဒီအခင်းချင်းမှာကျွန်တော်တို့လိုချင်တဲ့ဒီမိုကရေစီမရှိဘူးအဲ့ဒီအခင်းချင်းမှာကျွန်တော်တို့လူချင်းနဲ့လူအခွင့်အရေးမရှိဘူး။အဲ့ဒီအခင်းချင်းမှာကျွန်တော်တို့ကနပြောတဲ့ကျမ်းမာရေးအစိုးရကပေါ့နော်။ကျမ်းမာရေးဌာနကနေလူတွေကိုလိုက်ပြီးတော့ခေါ်မဲ့ကျမ်းမာရေးစောင့်ရှောက်မှုစနစ်မဖြစ်နိုင်ဘူး။အဲ့ဒီအခင်းချင်းဒီလူတိုင်းလူတိုင်းအတ္တကိုပဲဖြစ်စေတာ။လူတိုင်းလူတိုင်းရဲ့ကြီးပွားခြင်းနဲ့စိတ်တွေကိုပဲဖြစ်ချင်တာ။လူတိုင်းလူတိုင်းရဲ့ဝိတမလောဘကိုပဲဖြစ်စေတာ။ဒါကိုကျွန်တော်ဆိုလို့ရှင်တာအဲ့တော့နီးပညာခေတ်ကြီးမှာကျွန်တော်ဒီနီးပညာနဲ့သွားမယ်ဆိုရင်အေးနီးပညာနဲ့အတူကျွန်တော်သွားတဲ့သိပ္ပံစီအချိန်နဲ့မျှပြောင်းလဲနေတယ်အချိန်နဲ့မျှတကယ်ကိုပြောင်းလဲနေတာအဲ့တော့ကျွန်တော်သွားတဲ့ hypothesis ပေါ့အဆိုကျမ်းတွေပေါ့ဒီ research ရဆိုရင် hypothesis တွေကတစ်ချိန်လုံးထွက်နေတာဒါပေမဲ့ကျွန်တော်ပြောသလိုကျွန်တော်တို့ရဲ့ပုံမှန်တခြားကိစ္စတွေကပြောင်းလဲလို့မရဘူးဒါကျွန်တော်အပြည့်အဝလက်ခံတယ်ဒါကပြောင်းလဲလို့မရဘူးတို့တော့လေနိုင်ငံတကာနိုင်ငံကိုချီတက်ဖို့သွားတဲ့နေရာမှာနိုင်ငံနိုင်ငံရဲ့တိုးတက်မှုဒီအဲ့ဒီနိုင်ငံမှာရှိတဲ့ပြောင်းလဲမှုတွေအားလုံးဒီနည်းပညာကနေအခြေခံတာ
အခုဆိုတာထီကဒါနီးပညာပဲကျွန်တော်တို့ဒီ NUG အစိုးရရဲ့ target ဒီမနေ့ကဆရာဦးတင်ထိုးနိုင်ပြောသလိုတို့ဒီ mobile telephone banking ကိုတို့ဖြတ်ချင်ရင်တော့ပြတ်ပြီပဲတို့ KP တွေ WP တွေဖြတ်ချင်ပြတ်ပြီပဲဒါစင်ခေါ်တာပဲဒီနေ့ပိတ်ရင်မနေ့ပြင်ဖွင့်မယ်မနေ့ပြင်ပိတ်တဲ့ဘက်ကဖွင့်မယ်ဒါဝန်ကြီးကိုယ်တိုင်တရားပြောသွားပြီးသားကိစ္စနီးပညာနဲ့စင်ခေါ်မှာဒါနီးပညာခက်ကြီးညပညာနဲ့အင်တာနက်ဖွင့်ရမှာအခုခေတ်ဒီညပညာမရှိဘဲနဲ့အင်တာနက်မရှိဘဲနဲ့အစိုးရရန်နေရာတွေ run လို့မရဘူးအထူးသဖြင့် ban တွေ run လို့မရဘူးငွေကြေးလျှောက်မှုလုပ်လို့မရဘူး SCD ဖွင့်ရရန်ခက်တယ် transfer တွေလည်းလိုအပ်ခက်တယ်အဲ့တော့အဲ့ဒီညပညာကိုအဲ့ဒီညပညာဘောင်တွေကနေကစားကြမှာဘယ်သူကသာမလဲဘယ်သူကညံသာမလဲပေါ့နောက်ပြီးတော့အခု credential ကိစ္စလည်းအထူးတူပဲလीမနေ့ကကျွန်တော်တို့တာမကြီးဥကြုံမထုံစိတ်ရှည်လက်ရှည်နဲ့အကြာကြီးရှင်းပြသွားတယ်။မင်းနဲ့မိကုံးကလည်းအရင်ကောင်းတယ်။အခုခေတ်ကအရင်ခေတ်အဘမင်းမြေစိုးမိုးမှုရှိတဲ့လူကအခုလို credential တင်ရင်တရားအတိမပြုခံရမယ်ဆိုတာနဲ့မင်းမြေစိုးမိုးမှုမရှိတဲ့ NUG အနေထားနဲ့ဆိုရင်ရောဘလို့နေအခုလက်ရှိအနေထားဒီဘလို့လဲဆိုတဲ့မိကုံးကိုမနေ့ကမေးသွားတာ။အလွန်အမတန်ကောင်းတဲ့မိကုံးစစ်ကောင်စီကပြည်သူ့အတရားမဝင်ဘူးဒါပေမဲ့နေမျိုးစုံမှုမှုရှိနေတယ်။ဦးသူတို့ပြောတဲ့အတိုင်းပြည်သူ့အလိုက်လုပ်နေရတယ်။အဲ့ဒီအတိုင်းကိုဘသူကလာမလဲတာလီဘန်လာတော့မှနေမျိုးစုံမှုမှုသူကစပြီ။ဒါပေမဲ့ပြည်သူ့ကကြတော့အာဖဂန်အစိုးရပဲလी။အဲ့တော့အန်ယူဂျီကကြနေမျိုးစုံမှုမှုမရှိဘူး။နေတယ်ပေါ့မရှိသေးမရှိတဲ့လောက်ဖြစ်နေပြီ။စမှစလုံးမှာပေါ့။အဲ့တော့နေမျိုးစုံမှုမှုကိုအတွက်ပြင်ဆင်နေတာပေါ့အချိန်တခုအဲ့တော့နေမင်းစိုးမှုမရှိတဲ့ခါကျတော့ကုလသမဂ္ဂမှာအခုကျွန်တော်တို့ဒီ credential ပေါ့နော်တရားဝင်အတိမတ်ပြုမဲခွဲတဲ့ချာမှာနိုင်ငံတွေကအဲ့ဒါကိုဘလို့မြင်လဲလို့ဆိုတဲ့မိကုံးကိုမေးလိုက်တယ်ဒါအားလုံးကျွန်တော်တို့သိချင်တဲ့မိကုံးများ